ရှောင်းနိုင်ဒေသကြီးကျမိုင်ဦးစီးဌာနကဥဆောင်ကျင်းပတဲ့အိရှိုင်ဘီအိုင်ဒီအက်ဆွေးကောင်နဲ့မျိုးဆက်ဘွားကျမိုင်ပညာရေးဆွေးနွေးပွဲကိုတကုံတက္ကသိုလ်ကျောင်းဝင်းမှာပထမဆုံးအကြိမ်ကျင်းပပြုလုပ်ခဲ့ပါတယ်တော်သူတောင်ကတင်ပြပို့ထားပါတယ်ရှင် HIV, ANG ရောဂါနဲ့မျိုးဆက်ပွားကျန်းမာရေးပညာပေးဆွေးနွေးပွဲမှာတပည့်ဆိုင်ရာလူငယ်များနဲ့ထိမှန်အဖြစ်ကျန်းမာရေးပညာပေးဆွေးနွေးပွဲနဲ့ဖြောပြေးရေးစီစဉ်တွေကိုပါပြုလုပ်ခဲ့ပါတယ်။လူငယ်တွေများစုနေနဲ့လိမ်မိုင်းဆိုင်ရာအားနည်းမှုတွေရှိနေတယ်လို့လည်းပွဲစီစဉ်သူတွေကပြောပါတယ်။ဒီမှာတက်နေကြောင်းသားတွေမှာမဟုတ်ဘူးဗျ။တန်တိုင်းကလုံးမှာရှိတဲ့ကျောင်းသားလူငယ်တော်တော်များများဟာအဲဒီပေါ
ိစ္စတွေဖြစ်လာတယ်တရားမဝင်ကိစ္စတွေဖြစ်လာပြီးကျွန်တော်တို့ဒီ data တိရတွေမသိရတော့ဘူးဒါတိုင်းနဲ့ပတ်သက်ပြီးကျွန်တော်တို့ကလူငယ်တွေကြိုတင်ကာဝန်နိုင်တဲ့ကိစ္စတွေဖြစ်တယ်အဲ့တော့ကြိုတင်ကာဝန်နိုင်မှုအတွက်ကျွန်တော်တို့ဒီနေ့အသိပညာပေးမယ်ဒီနေ့ကျွန်တော်ရန်ကုန်တိုင်းတရားကြီးကျမ်းမာရေးဦးစီးနာကဆရာဝန်တွေလည်းပါမယ်ပြီးတော့ကျွန်တော်တို့ကျောင်းသားလူငယ်အထုလည်းဒီပုံမှာတက်ပြီးဆွေးနွေးဆောင်မှုရှိတယ်နောက်ပြီးကျွန်တော်တို့ကဒီနေ့က entertainment နဲ့ education ပေါ့ကျွန်တော်နောက်ခုပေါင်းလိုက်ရင် entertainment ပေါ့အသိပညာလည်းပေးမယ်ကျွန်တော်တို့ဒီဘုရားလည်းရစီရမယ်ပြီးတော့ကျွန်တော်ဖြိုးဖြိုးလေးလည်းပါမယ်ကျောင်းသားလူငယ်တွေမပြင်းရလေအောင်အဲသူတို့အတွက်လာရတဲ့ဟာမှာအသိပညာတော်ပျော်ရွှင်မှုရောရအောင်ကျွန်တော်စီစဉ်လာဖြစ်ပါတယ်ဗျာဆွေးနွေးပွဲကိုရန်ကုန်တိုင်းဒေသကြီးကျမရေးဦးစီးဌာနတကုံတက္ကသိုလ်ကျောင်း AIDF Foundation အဖွဲ့နဲ့တကုံတက္ကသိုလ်ကျောင်းသားများတက်မကတို့ပူးပေါင်းဆောင်ရွက်ခဲ့တာပါရန်ကုန်တိုင်းဒေသကြီးကျမရေးဦးစီးဌာနကမျိုးဆက်ပြန့်ပွားကျမရေးပြသလာရီနဲ့ခုခံအားကျဆင်းမှုကူးစက်ယောဂကာကွယ်တာတွေနဲ့ပတ်သက်တာတွေကိုဆောင်ရွက်ခဲ့ပါတယ်ဟောဒီနေ့ပွဲမှာကျွန်တော်တို့အဓိကထားပြီးတော့ပြတဲ့အပိုင်းနှစ်ပိုင်းရှိပါတယ်ပထမတစ်ပိုင်းကကျတော့မျိုးဆက်ပွားကျမရင်းနဲ့ပတ်သက်တာကျွန်တော်တို့ပြရတယ်။နောက်ဒုတိယတစ်ပိုင်းကကျတော့ HIV and AIDS ကိုအကြဆင်မှုကိုဆက်ယောဂဘောနဲ့ပတ်သက်တဲ့ပေါ့နော်မရအောင်ဘလို့ကာကွယ်မလဲဆိုတဲ့ဒီလိုက်အနေနဲ့ပတ်သက်တဲ့ပြခန်းတွေကျွန်တော်တို့ပြပါတယ်။ဆိုတဲ့အခါကျတော့ဘလို့ကြိုးကျဉ်သူတွေရနိုင်မလဲဆိုတဲ့အခါကျတော့နံပါတ်၁တစ်ချက်ပေါ့မျိုးဆက်ပွားကျမရင်းနဲ့ဆိုင်တဲ့ပမှုတ္တတွေလူငယ်တွေကြားထဲမှာအကြံပြန့်ပြန့်ပို့ပြီးတော့တရှိလာနိုင်မယ်။နောက်တစ်ချက်ကကျတော့ခုနပြောတဲ့ HIV and AIDS ပါဝင်နေမှတစ်ဆင့်ကိုဆက်တဲ့ယောဂတွေကိုဘလို့တိတိယောက်ယောက်စနစ်တကျကာကွယ်နိုင်မလဲဆိုတာတွေကိုဟွာလူငယ်တွေကြားထဲမှာပို့ပြီးကြကြံမြန်မြန်သိသွားမယ်လို့ကျွန်တော်တို့ယူဆပါတယ်။အပြစ်ပြဆိုင်ရာလူငယ်များနေမှာကျောင်းပိတ်ရဖြစ်တာကြောင့်ဩဂုတ်လ23ရက်နေ့မှာကျင်းပပြုလုပ်ခဲ့ပါတယ်။လူငယ်တွေတက်အသိပညာပေးအနေနဲ့ရန်ကုန်တိုင်းဒေသကြီးကျမရဲ့ဦးစီးဌာနတို့ပူးပေါင်းဆောင်ရွက်ခဲ့တာပါ။ရန်ကုန်တိုင်းဒေသကြီးကျမရဲ့ဦးစီးဌာနကဦးဆောင်ကျင်းပတဲ့ HIV AIDS ယောဂနဲ့မျိုးဆက်ပွားကျမရဲ့ပညာပေးဆွေးနွေးပွဲနဲ့အပြည်ပြည်ဆိုင်ရာလူငယ်များနေကိုတကုံတက္ကသိုလ်ကျောင်းဝင်မိုးလုံလေလုံအားကစားခန်းမှာပထမအကြိမ်ကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ။